ာလွမ်းတဲ့အကြောင်းလွမ်းတဲ့အကြောင်းဟာလက်ထိတ်ကြီးနဲ့ဆိုတော့မသိလျော်သတင်းဌာနတွေကလည်းခေါင်းအတန်းရာကိုပဲကြင်ညာပြီးနှလုံးသားလွမ်းတဲ့အကြောင်းပုဂ္ဂလိကဖိုင်နဲ့ညှက်ထားတယ်ငါလွမ်းတော့အဖိနှိတ်ခံငပ်ပြတ်သူတွေကြားဆိုတော့ငါပြောမထွက်ဘူးနှစ်ဖြာအပြင်းထန်ထနေတဲ့လူနာရှိလေစိမ့်မိပြီးဖြားရလောက်ကိုမငီးချင်သလိုပေါ့ငါလွမ်းလို့ကောင်းနေတော့တက်ညီတွေကခီးရှည်ချီတက်ရုရှားကဇာပြင်းကိုတော်လန်နေကြတယ်ငါဟာနိုင်ငံတော်ပဲလူဝီပြင်ပြောတော့ပြည်သူတွေကစိတ်ဆိုးငါဟာတောင်းတနေရမှာလွမ်းနေကောင်းကင်ပြာကြီးကိုကြည့်ငါမှာယော်ရမ်းတန်းတလွမ်းတော့ကောင်းကင်မှာမှုဝင်ကြီးတွေထလာအဲ့ဒါဟီရိုရှိမားနဲ့နာဂါဆာကီပေါ့ခြံတော်ပိုင်းပောက်ကွဲမှုကြီးဖြစ်တော့ငါလမ်းဆောင်မှာလွမ်းလွန်းလွန်းတရှုံရှုံငိုနေ88အရေးတော်ပုံမှာတော့ငါဟာလွမ်းနေလျက်ပါဝင်ခဲ့ပါတယ်နောက်တော့လဲဒီမိုကရေစီကိုလွမ်းရသလိုငါဆက်လွမ်းရတာပဲလွမ်းတဲ့အကြောင်းတွေဟာများသောအားဖြင့်လူကြီးစိတ်ရာဆိုတော့လူသိနဲလာပါတယ်ဒါပေမဲ့ကွယ်လူသိများခြင်းလို့လွမ်းတာမှမဟုတ်ရပဲလွမ်းတဲ့အကြောင်းဟာလွမ်းသူအတွက်သာကြီးကျယ်ပြီးကဘာကြီးအတွက်တော့စံကုန်မြေလေးုံရှိတာငါသိပါတယ်။ဒါပေမဲ့ငါလွမ်းမိပြီ။လောကကြီးကိုအံတုပြီးဒီကိုပေါင်းဆန်စွာငါဟာလွမ်းမိ။လွမ်းမိ၊လွမ်းမိ၊ငါဟာလွမ်းမိ။လွမ်းစရာမရှိမှတော့လူဘဝဟာဘယ်အဖိုးထိုက်တော့မလဲ။ဒါကြောင့်ငါစူပါပါဝါနဲ့လွမ်းမိ။ပြည်တွင်းငြိမ်းချမ်းရေးကိုထိပါလာတဲ့အထိလွမ်းမိ။လယ်သမားတွေလယ်ဆိုင်စရာမရှိတော့အောင်လွမ်းမိ။ကလေးအလုပ်သမားတွေပေါ်များလာအောင်လွမ်းမိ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 အတုံးမကြလူညွတ်တုံးသည့်အထိငါဟာလွမ်းမိလင်ခါ